ဟို technical နဲ့ပတ်သက်တဲ့ platform ဆက်ပတ်သက်တဲ့ issue တွေအကုန်လုံးကတော့ကျွန်တော်အနေနဲ့အကြံပေးချင်တာကလေဒီ Facebook ရဲ့ support chat support ကိုကျွန်တော်တောင်းဆိုချင်ပါတယ်ကိုမျိုးတန်းစောကမေးထားတာမျိုးတန်းစောကမေးထားလဲဆိုတာ business suite ကနေ page ကိုဝင်တဲ့အချိန်မှာတဲ့ page တစ်ခုက home ကိုကြည့်လို့မရအောင်ဖြစ်နေရတဲ့ business suite ကိုပြန် install ကြည့်ရတယ် home ကိုဝင်ကြည့်လို့မရဖြစ်နေရတဲ့ page quality စိတ်နဲ့ home ကိုကြည့်လို့မရဘာလို့မှမသိဆိုတော့ကျွန်တော်အနေနဲ့တခုအဲ့ဒီနေရာမှာအကြံပေးချင်တာလေဘာလဲဆိုတော့မင်္ဂလာပါမင်္ဂလာပါပြန်မနှုတ်ဆက်မှချင်းပြောနေမှာဆိုတော့မင်္ဂလာပါโอเคကျွန်တော်ဂျီဟာတွေကဟိုဆရာမရေဖြိုးပါရေနော်နာမည်ခေါ်ပေးတဲ့နေအောင်ဒီမှာ live လွှင့်နေကျွန်တော်တို့ technical နဲ့ပတ်သက်တဲ့ platform ဆက်ပတ်သက်တဲ့issue တွေအကုန်လုံးကတော့ကျွန်တော်အနေနဲ့အကြံပေးချင်တာကလေဒီ Facebook ရဲ့ support chat support ကိုကျွန်တော်တောင်းဆိုချင်ပါတယ်ဘာလဲဆိုတော့ဒါတွေအကုန်လုံးကကျွန်တော်မြင်တာကအခု issue ကလည်းဒါ chat ရဲ့ chat အောင်ဖြစ်တယ်ဒါ platform ရဲ့ issue ပေါ့နော်ဟိုကျွန်တော်တို့ user fault တွေဘာညာလည်းမဟုတ်ဘဲနဲ့ platform ရဲ့ issue ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ဟိုကျွန်တော်အနေနဲ့ဘာမှတော့ပြောလို့မရဘူးအဲ့တော့ဟိုဘက်ကိုပဲတွားပြီးတော့ပြောပြပါ